မင်္ဂလာပါမေလ29ရက်နေ့ညနေပိုင်းထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်။ကချင်မှာအလော့ဘွန်ဘက်ကိုစစ်ကောင်စီကတပ်ရင်းအများအပြားတိုးချဲ့နေပါတယ်။ကိုခိုင်ဘက်မှာလည်းလက်နက်ကြီးတွေနဲ့ပစ်ခတ်နေပါတယ်။နောက်ဆုံးနေ့စေချောင်းသားတွေကို Zoom ကနေတဆင့်တင်ကြားပေးတဲ့အစီအစဉ်ကိုဒီကနေ့စတင်လိုက်ပါပြီ။ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်။အလော့ဘွန်သစကန်ဘက်ကိုအာဏာသိမ်းစစ်ကောင်စီကတပ်ရင်းအများအပြားတိုးချဲ့နေတယ်လို့ကြားသိရပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကမနေ့ကမေလ28ရက်နေ့ကမြင်း25ကောင်ထပ်မင်းနဲ့ခမာယ438ဘက်ကိုလူနဲ့လက်နက်အင်အားခဲယမ်းတွေဖြည့်နေတယ်လို့ကချင်ပြည်နယ်ခြေစိုက်မီဒီယာတွေမှာဖော်ပြပါရယ်။ဒါကြောင့်ပဲကချင်လွမြောက်ရေးတပ်မတော် KIA သတင်းပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကိုမျိုးစိမကဖုန်းနဲ့ဆက်သက်ပေမဲ့ပြန်လည်မဖြေကြားသေးပါဘူး။အကြမ်းဖက်စစ်တပ်ကဒေါ်ဖုံးရံမြို့သိကုန်းလွန်နေရာတွေကိုနေတိုင်းစစ်အင်အားတွေတိုးချဲ့နေကြောင်းသိရပြီးအလောပွန်တောင်ချေရင်းမှာတော့စစ်အင်အားထောင်ကနန်းအထိကိုဖြန့်ကျက်ထားရလို့သိရပါတယ်။နေတိုင်းလိုလိုတိုက်ပွဲတွေရှိနေပြီးတော့စစ်ကောင်စီက KIA သိမ်းပိုက်ထားတဲ့အလောပွန်တပ်စခန်းကိုပြန်ရဖို့လမ်းနဲ့ချီပြီးတော့အသေးအံစူးစမ်းနေရလဲဖြစ်ပါတယ်ခင်ဗျ။ကိုခိုင်မြို့နယ်မှာလည်းအကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေနဲ့တဖက်သက်ရှောက်ပြီးတော့ပစ်ခတ်နေတယ်လို့ဒေသသွင်းမီဒီယာတွေကဖော်ပြပါတယ်။ဒီကနေ့မနက်6နာရီခွဲကစလို့စစ်ကောင်စီတပ်တွေကကွက်ခိုင်မြို့နယ်ဖောင်ငမ်းကျွာဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတာလို့ကြားသိရပါတယ်။မြောက်ပိုင်းမဟာမိတ်သုံးဘွယ်တွေကတဖွဲ့ဖြစ်တဲ့ကိုကန်တပ်ဖွဲ့ MNDAA နဲ့တိုက်ပွဲဖြစ်တယ်လို့လည်းအတိမပြုနိုင်သေးတဲ့သတင်းတွေပေါ်ထွက်နေပါတယ်။ကွက်ခိုင်မြို့နယ်အနီးဝန်းကျင်မှာပြီးခဲ့တဲ့ရက်ပိုင်းကလည်းစစ်ကောင်စီနဲ့ကိုကန်တပ်တွေတိုက်ပွဲဖြစ်ခဲ့ပါသေးတယ်။ကွက်ခိုင်မြို့နယ်နဲ့အနီးတစ်ဝိုက်ဟာမြောက်ပိုင်းမဟာမိတ်တပ်တွေဖြစ်တဲ့ကိုကန်တပ်ဖွဲ့ MNDAA တောင်းတဖွဲ့ TNNA အပြင်KIA နဲ့ A တပ်ဖွဲ့ဝင်တွေပါလှုပ်ရှားမှုရှိတဲ့ဒေသတစ်ခုလည်းဖြစ်ပါတယ်ခင်ဗျ။ရခိုင်မြို့နယ်ပြည်သူတွေစီကိုပျောက်ကြားတော်လှန်ရေးတပ်သားများဆိုတဲ့နာမည်နဲ့အချက်၄ချက်ပါတဲ့မြေသားရက်ခန့်ချက်တစောင်းထုတ်ပြန်လိုက်ပါတယ်။အာဏာသိမ်းစစ်ကောင်စီကိုအခွန်ပေးဆောင်ဖို့အတွက်စုဝေးတာမျိုးမပြုလုပ်ဖို့နဲ့လိုအပ်မှုမရှိဘဲနဲ့နေအိမ်ပြင်ပကိုမထွက်ဖို့ဖြစ်ပါတယ်။နောက်ပြီးတော့စစ်ကောင်စီလက်ပါစီတွေနဲ့စကားပြောတာ၊ကုညီဆောင်ရွက်တာတွေမပြုလုပ်ဖို့နဲ့အတူတူနေထိုင်တာတွေမလုပ်ဖို့လည်းပါရှိပါတယ်။ဒီချက်တွေကိုလိုက်နာခြင်းအပြင်တေကိုရိုင်းနဲ့နီးစပ်ရအသားဝိုင်းကိုကုညီဆောင်ရှောက်ပေးဖို့မြစ်တာရက်ခန့်ကြောင်းလဲရေးသားထားပါတယ်။ရခိုင်မြို့မှာအခုနောက်ပိုင်းအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေပြစ်ခတ်ခံရတဲ့ဖြစ်စဉ်တွေဖြစ်ပေါ်လာပြီးနောက်ပိုင်းဒီလိုမျိုးထုတ်ပြန်ချက်တစောင်းထွက်လာတာလည်းဖြစ်ပါတယ်ခင်ဗျ။နောက်ဆုံးနေ့စေချောင်းသားတွေကို Zoom ကနေတဆင့်တင်ကြားပေးတဲ့အစီအစဉ်ကိုအမျိုးသားညီညွတ်ရေးအစိုးရ UNG ကဒီကနေ့မှစတင်လိုက်ပြီလည်းဖြစ်ပါတယ်။အွန်လိုင်းကနေတဆင့်တင်ကြားပို့ချမှုကိုအင်္ဂလန်ရောက်မြန်မာဆရာဝန်ကြီးတွေနိုင်ငံတကာရောက်မြန်မာဆရာဝန်ကြီးတွေကဥဆောင်ပြီးနောက်ဆုံးနှစ်အပိုင်းခစေချောင်းသားចောင်းသူတွေကိုပို့ချပေးနေတာလည်းဖြစ်ပါတယ်။စပြီးတော့တင်ကြားပေးတဲ့ဒီကနေ့မေလ29ရက်နေ့မှာပဲလူဦးရေ1000ပြည့်သွားတဲ့အတွက်အကန့်အသတ်ကျော်သွားပြီး Zoom ကိုဆက်ဝင်မရတော့တဲ့အခြေအနေထိဖြစ်ပေါ်ခဲ့ပါတယ်။ဒါကြောင့်ပဲမေလ30ရက်ဒါမှမဟုတ်လာမယ့်အပတ်မှာ YouTube channel တစ်ခုမှဖြစ်စေတခြား online platform တွေကနေဖြစ်စေတပြိုင်တည်းဝင်ရောက်လေ့လာနိုင်ဖို့စီမံပေးမယ်လို့ UNG ရဲ့ထုတ်ပြန်ချက်ထဲမှာမေတ္တာရက်ခံရေးသားထားပါတယ်ခင်ဗျဒီကနေ့မနက်ပိုင်းပသိမ်မြို့တိုင်းစစ်ဌာနချုပ်အနီးမှာတွေ့ရှိခဲ့ရတဲ့အမဲရောင်အထုပ်တထုပ်ဟာခီးသွွားပြည်သူတယောက်ကြာကြံခဲ့တဲ့ပစ္စည်းတုပ်ဖြစ်နေတယ်လို့သိရပါတယ်အနောက်တောင်တိုင်းစစ်ဌာနချုပ်ဝင်ပေါက်ရှိလမ်းမပေါ်မှာဒီကနေ့နေ့လယ်7ခွဲလောက်ကအမဲရောင်ထုပ်တထုပ်တွေ့ရှိခဲ့တာပါဒါကြောင့်ပဲအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကဘုံလို့ယူဆခဲ့ကြပြီးလမ်းကိုပိတ်ဆို့ပြီးတော့ဘုံရှာဖွေရေးအဖွဲ့တွေနဲ့လာရောက်စစ်ဆေးခဲ့ကြတာလည်းဖြစ်ပါတယ်။ပစ္စည်းတို့အသင်းမှာတော့မှတ်ပုံတင်တစ်ခုလက်တော်တစ်လုံးနဲ့စာရွက်စာတမ်းတချို့ပါဝင်တယ်လို့သိရပါတယ်ခင်ဗျ။အာဏာသိမ်းစစ်ကောင်စီကအသက်မပြည့်သေးတဲ့ကလေးငယ်တွေကိုတပ်ဖြတ်မှုနဲ့လူအခွင့်အရေးချိုးပေါက်ကျူးလွန်နေတာတွေအတွက်တပ်သေးအထောက်အထားတွေကိုစုဆောင်းနေပြီးနိုင်ငံတကာကထိထိရရအရေးယူနိုင်အောင်လှုံ့ဆော်သွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဝန်ကြီးဦးအောင်မျိုးမင်းကပြောပါရယ်ခလင်းငယ်တွေအပေါ်ကိုရာဇဝဲမှုကျူးလွန်နေတဲ့စစ်ကောင်စီကိုနိုင်ငံတကာကဘယ်လိုအရေးယူနိုင်ပါမလဲလူ့အခွင့်အရေးဝန်ကြီးဌာနရဲ့လက်ရှိလှုံ့ဆော်မှုလက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးလူ့အခွင့်အရေးဝန်ကြီးဦးအောင်မျိုးမင်းကိုမျိုးစိမကဆက်သွယ်မေးမြန်းထားပါရယ်အဲဒီကတချို့အချက်လက်တွေကိုဖွင့်ပြခြင်းပါတယ်အခုကျွန်တော်တို့ဒီကီရင်းမှာကလေးတွေပေါ်တက်ပြတ်မှုကိစ္စတခုကတော့ခုနကျွန်တော်တို့ပြောတယ်လို့ရာဇဝတ်မှုတွေမှာကျူးဆိုးရတဲ့ကလေးပေါ်မှာကျူးလွန်မှုဖြစ်တဲ့အတွက်ဒါကနိုင်ငံတကာရကျွန်တော်တို့အရေးယူနိုင်တဲ့ကိစ္စမျိုးဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့တောင်းနေတဲ့လမ်းကြောင်းကနိုင်ငံတကာတရားဝင်เนาะကျွန်တော်တို့ဒီရာဇဝတ်မှုကိစ္စတွေကလှုပ်ဆောင်နိုင်တယ်။အဲ့တော့ခုနကတော့ကျွန်တော်တတ်မှတ်ထားတဲ့နိုင်ငံတကာရာဇဝတ်မှု၃ခုနဲ့မြောက်ဖို့အတွက်ပြဖို့လိုအပ်ပါအဲ့တော့ဒီကိစ္စမျိုးအခုလောလောဆယ်ဖြစ်နေတာက
မြန်မာနိုင်ငံမှာဒီအငြင်းညာစွာဆန္ဒပြရတဲ့သူဖြိုခွင်းမှုဟာ crime and humanity အဲ့ဒီမှာမှာကလေးခွင့်ချိုးဖောက်မှုကလေးဘော်ဆိုးဖောက်မှုကပိုပြီးဆိုးရတယ်ဆိုရဲချက်ပါလာမယ်အခုနောက်ပိုင်းမှာကျွန်တော်တို့တိုင်းသားဒေသတွေမှာလည်းကလေးဘော်တပ်ဖြတ်မှုဖြစ်လာမနေ့ရပဲကျွန်တော်တို့ဒီ KNY ဒေသမှာเนาะကလေးတယောက်ကိုစစ်တပ်တွေလာလို့ဖတ်ပြီးတဲ့ကလေးတယောက်ကိုပြစ်ခတ်တဲ့အတွက်ကလေးကခေါင်းထိပ်ပြီးတေဆုံးသွားတယ်ကျွန်တော်တို့ဒီ KNY ဒေသမှာအဲ့တော့ဒါမျိုးကိစ္စဆိုနောက်ထပ် war crime လို့ခေါ်တဲ့စစ်ပွဲဆိုင်ရာဇဝတ်မှုဖြစ်ပါတယ်အဲ့တော့ဒါမျိုးကိစ္စဆိုပြီးတော့ကျွန်တော်တို့ကတာမန်တရားမမှုလို့ပြောတဲ့နိုင်ငံချင်းတရားစွဲရမှုပဲ ਨੇ ရာဇဝတ်မှုတကယ်ကိုဒီနိုင်ငံတကာရာဇဝတ်မှုကျူးလွန်တာဖြစ်တယ်အဲ့တော့ဘယ်လိုလုပ်နိုင်လဲဆိုတော့ဒါကတော့ကျွန်တော်တို့ဒီတရားရုံးရဲ့ဆုပ်ဖြတ်ချက်မှာအများကြီးမြင်ကြည့်ပါလိမ့်ပထမအဦးဆုံးကတော့စစ်ရာဇဝတ်မှုလူသားချင်းစာနာမှုလူသားတွေပေါ်မှာချိုးဖောက်တဲ့ရာဇဝတ်မှုဒါကျူးလွန်နေတာစစ်ရာဇဝတ်ကောင်ဖြစ်သွားပြီအဲ့ဒီအတွက်ဒါနဲ့ပတ်သက်လို့ကျွန်တော်တို့သူ့ရဲ့လှုပ်ထုံးလုံကြီးက ICC လို့ခေါ်တဲ့နိုင်ငံတကာရာဇဝတ်မှုဆိုင်ရာတရားရုံးမှာဆိုကျွန်တော်တသက်လုံးကျွန်တော်တို့ဒါထောင်ချနိုင်တဲ့ကိစ္စမျိုးနောက်တစ်ခါဒီဟာနဲ့ပတ်သက်ပြီးတော့ပြင်းပြထန်ထန်အရေးယူနိုင်တဲ့လှုပ်ထုံးလုံကြီးရှိပါတယ်ဗျာဦးအောင်မျိုးမင်းရဲ့အင်တာဗျူးပြေဆုံးကိုမြေစီမာ TV မှာထပ်ပြီးတော့ထုတ်လင်းပြသဖို့ရှိသလိုမြေစီမာ New in Bami ဆိုတဲ့ Facebook စာမျက်နှာကတစ်ဆင့်လည်းအပြည့်အစုံကိုတွားရောက်ကြည့်ရှုနိုင်ပါတယ်မေလ29ရက်နေ့ညနေပိုင်းဒီနောက်ဆုံးရသတင်းတင်ဆက်မှုအစီအစဉ်ဒီမှာခဏရနာကျင်ပါတယ်ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါမယ်